ာရဲ့လုံးဝမရှိခဲ့မင်းပြတဲ့အမုန်းနဲ့တွေတဲ့အလူလေးငါမတယောက်တည်းခံစားစေကနဝင်းမြောင်လုံးနဲ့အလားကြောင့်ဖြူဝဲတဲ့ငါရဲ့ဘဝကိုလဲစားပြီးအသုံးချပေးတဲ့နေ့ရဲ့မာယာများရဲ့မြို့ချင်းပြီးတာငါဘဝနေကဘလိုလဲဤလုံးနဲ့တော်ကြီးရင်ရင်နဲ့ပြစ်တဲ့ပိုပဲငါအုံနောက်ထဲကိုနစ်စည်းကမ်းချက်တွေမူလီလိုရွက်ခဲ့တယ်လို့ဟဲ့နေကြရင်လက်ခံမယ်နော်ချစ်တဲ့ကိုနဲ့အဲ့လိုပြောပြီးထားသွားရင်ဒီလိုပဲကွာနေပြန်လာရင်လက်ခံပေးမယ်ကြည်ညိုတဲ့ငါကြောက်ကဲနှလုံးသားတောက်ခတ်ပြီးတင်းသွားပြီးဗီဒီယိုထဲမှာ yo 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 ဗီဒီယိုထဲမှာမေးပြောင်းပြေးလိုက်ပြီးအချင်းရေးပေးစက်ချစ်ခဲ့ပြီးမေးနေဝေးထွက်ခွာခဲ့တန်တလွမ်းနဲ့စိတ်ကငမုန်းနေဟောငါလောက်ချစ်တဲ့တဲ့သူကမနေမာယာများခဲ့ချစ်တဲ့ဇနတ်ဘိုးရှင်းကိုစားစီမုန်းများစဉ်းစားရငိုခြင်းပေမဲ့ငါသည်ပြုံးထမင်းခဏလာပြီးခိုလုံတော့ငါ့ရဲ့ယာရင်လုံးသားပြန်တွေးမိရင်ငါ့အဖြစ်ကကဘာဒီရှင်သမားယေမနေ့ကငါအလွမ်းအောင်အဲ့ဒီအတိုင်းလဲဒီနေ့အမိုးငါတဲမရှင်းနိုင်ခဲ့မင်းရဲ့ဓာတ်ပုံလေးကြည့်ပြီးကြောက်ခံစားလဲညဘက်တွေနိုင်အောင်မထွက်ပါနဲ့လို့ထုတ်ပြန်သွားခဲ့နေမရှိတော့မလာတော့ဘူးရုံနံများလဲငါတင်ဝင်းကြီးအဖြစ်နေပြရတယ်မင်းခန့်ရဲ့အုတ်နီယံကြားတဲ့မင်းအမုန်းတရားငါ့ကိုရောင်းတာပဲဟော့တီးရရှုံးသမား1500ချစ်ကိုလောင်းတာလဲနစ်ဒရက်ဆို528ရာကအပေါင်းပါပဲနစ်ဒရက်ဆိုငါနှလုံးသားထောက်ကြောတင်းကမေးလို့မရအောင်ကောင်းပါလေနင်ပြောရဲစကားရင်ငါရင်တဲ့အစိမ့်လိုက်ဝင်လဲခြားသူရဲ့ရှင်ပတ်ထဲကိုမရင်လိုက်ချင်းနဲ့နစ်ချစ်ကမြေကွက်ဆိုရင်တန်ရောစင်ကျိုးနဲ့ခြံကက်ကငါကိုရတိမ့်ပိုက်ချင်းမေးပြောင်းပြေးလိုက်ပြီးအချင်းရေးပေးစက်ချစ်ခဲ့ပြီးမေးနေဝေးထွက်ခွာခဲ့တန်တလွမ်းနဲ့စိတ်ကငါမုန်းနေဟောငါလောက်ချစ်တဲ့သူကမနေမာယာများလေ